าโรเยสาเรซินโลกะฮะตาวินติติเนี่ยจมารุနိုင်ငံအခုတွားနေတဲ့ဒီမိုကရေစီလမ်းကြောင်းအခွင့်တော်ဖို့အတွက်သတင်းလောကကနေပြီးတော့တားနိုင်သမျှအကူအညီကြပါLND ဆိုရမဖြစ်ခင်2015ခုနှစ်မေလ3ရက်နေ့ကရန်ကုန်မြို့မှာကျင်းပခဲ့တဲ့ကမ္ဘာစာနယ်ဇင်းလွတ်လပ်ခွင့်နေ့အခမ်းအနားမှာဒေါက်ဆန်းစုကြည်ပြောကြားခဲ့တာပါအလားတူပဲသမရဦးဝင်းမြင့်ကလည်းဒီမိုကရေစီစနစ်အားကောင်းဖို့အတွက်မီဒီယာလွတ်လပ်ခွင့်ဟာမရှိမဖြစ်အရေးကြီးရဲ့ဆိုပြီးမနစ်ကကမ္ဘာစာနယ်ဇင်းလွတ်လပ်ခွင့်နေ့တဝန်လောမှာပြောကြားခဲ့ပါတယ်ဒါပေမဲ့လည်းပြင်သစ်အခြေစိုက်နယ်စည်းမခြားသတင်းတောက်များဖွဲ့ RSF ရဲ့နှစ်စဉ်ထုတ်ပြန်တဲ့သတင်းလွတ်လပ်ခွင့်ညွှန်ကိန်းတွေအရLND ပါတီအစိုးရတက်လာပြီးတစ်နှစ်အကြာ2018ခုနှစ်မှာမြန်မာနိုင်ငံရဲ့သတင်းမီဒီယာလွတ်လပ်မှုဟာအဆင့်138နေရာမှာရှိနေရာကနေ2018ခုနှစ်မှာ139 2019မှာ138နဲ့2020ပြည့်နှစ်မှာအဆင့်139အထိဇက်တိုက်ကျဆင်းသွားခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံသတင်းမီဒီယာကောင်စီ MBC ဖွဲ့ဝင်ဦးစရာလိုင်ကတော့ဒီ index ထွက်လာခဲ့တဲ့အပြောလက်ထားပြီးတာပါလာမယ့်နှစ်ဒီမှာမြန်မာနိုင်ငံရဲ့သတင်းလွတ်လပ်ခွင့်ဟာကျတယ်အဲ့ဒါဆိုတော့ပြီးခဲ့တဲ့နှစ်ပိုင်းတွေမှာအစိုးရကနေပြီးတော့မှသူတို့တရားစွဲတဲ့ကိစ္စတွေရှိတယ်။တရင်းစာဆရာတွေပေါ့နော်။ပြီးတော့တက်မလို့ရတဲ့ခမှုဖွင့်တဲ့ကိစ္စတွေရှိတယ်။ဖန်ဆီတာမျိုးရှိတယ်ပေါ့။ဒီရှိနေတာခုကထပ်ပြီးတော့မှရေးချက်လက်စီးပင်းမှုမှာတားဆီးရှိရှိတယ်။ခုနပြောတဲ့နိုင်ငံပိုင်ဝါရချန်ချီမီဒီယာတွေကပဲသတင်းကိုယူလို့ရပြီးတော့မှပုဂ္ဂလိကလွတ်လပ်တဲ့သတင်းမီဒီယာတွေသတင်းယူလို့ရတဲ့အခက်အခဲတွေရှိတယ်။နောက်ပြီးတော့မှဥပဒေတားဆီးရှိရှိတယ်။ပါရီကလည်းကျွန်တော်တို့ဒီလက်ခွင့်ကိုလာပြီးတော့မှအနောက်ရှက်သားစစ်ဖြစ်စေတဲ့အခက်တာတွေပေါ့အတန်ဖွဲ့ရဲ့အမှုဆောင်ဒရိုက်တာမောင်ဆောင်ခကလည်းရဒလောမှာဆိုရင်ဒီကျွန်တော်မြန်မာပြည်ကဒီလက်ရှိဒီ NND ပါတီဦးဆောင်တဲ့အစိုးရလက်ထက်မှာရင်ကိုပဲဒီဒေသမှာတရားစွဲခံထားတာကျွန်တော်တို့60နဲ့ခုဦးတီရှိလာတာကိုတွေ့ရတယ်။အဲတရားစွဲစုခံထားရတဲ့အမှုပေါင်းလည်း60ကျော်ရှိလာတယ်ပေါ့နော်။ဆိုတော့အဲ့လိုအခြေအနေမျိုးမှာအာဒေသမီရဲ့လွတ်လပ်ခွင့်ဟာအာကျွန်တော်တစ်နှစ်တက်တစ်နှစ်ပို့ပြီးတော့ကြာလာတယ်ဆိုတာကလုံးဝမြင်လို့မရတဲ့အခြေအနေလို့ကျွန်တော်တို့ကတော့မြင်ပါတယ်ခင်ဗျ။အစိုးရကအကြမ်းဖက်အဖွဲ့ဖြစ်ကြေညာထားတဲ့ရခိုင်တပ်တော် AA ကိုဆက်သွယ်မေးမြန်းပြီးသတင်းရေးသားခဲ့ကြတဲ့သတင်းသမားတချို့ပြီးခဲ့တဲ့လတည်းမှာအကြမ်းဖက်တိုက်ဖျက်ရေးဥပဒေနဲ့ဖမ်းဆီးအမှုပွင့်ခံရတာတွေရှိပါတယ်။ဒီအထက်မှာခေတ်သစ်မီဒီယာအေဒီယာချုပ်ကိုတာလွန်ဆောင်ထက်နရင်းစရာသတင်းဌာနအေဒီယာချုပ်ခိုင်မြတ်ကျော်တို့လည်းပါဝင်ပြီးလက်ရှိမှာထွက်ပြေးတင်းရှောင်နေရပါတယ်။ Vice of Myanmar အေဒီယာချုပ်ကိုနေမျိုးလင်းကိုလည်းအကြမ်းဖက်တိုက်ဖျက်ရေးဥပဒေနဲ့အမှုပွင့်ဖမ်းဆီးခဲ့ပြီးနောက်ပြန်လွှတ်ပေးခဲ့တာပါ။ကျွန်တော်ဆွဲကံတဲ့ပုံမှာဆိုရင်သူကအကြမ်းဖက်တိုက်ဖျက်ရေးဥပဒေမှာမြည်သူမဆိုလို့ပါတဲ့အတွက်တင်းတောက်လဲလွတ်လပ်ခွင့်မရှိနိုင်ဘူးပေါ့။ဒါကြောင့်မလို့ဒီဥရေနဲ့ညီကိုညီတယ်ဆိုတာမျိုးတို့ရဲကပြောတာရှိတယ်။နောက်ထပ်ဆက်သွယ်မယ်ဆိုရင်အဲနောက်ထပ်ပုံမှန်တွေတက်လာနိုင်တယ်။အခုကျွန်တော်ဆွဲတဲ့အကြမ်းဖက်တိုက်ဖျက်ရေးဥရေ50ကညီ50နှစ်ကညီတဲ့တော့မညီဘူး။ကျန်တဲ့မတရားသင်းဆက်သွယ်တဲ့ဥရေနဲ့ညီလာနိုင်တယ်လို့ရဲကပြောလိုက်တဲ့အတွက်တော်တော်ဆိုးရိမ်စရာရှိတယ်။ဒါကြောင့်မလို့ဆိုတော့ဒီလက်နက်ကင်ပဋိပက္ခတွေနဲ့ပတ်သက်ပြီးတော့ဟိုကျွန်တော်တို့သတင်းရေးမယ်သတင်းသွားယူမယ်ဆိုရင်ဒီတက်မတော်ဘက်ကလည်းမကြိုက်ဖြစ်နေတော့ကြတော့ဟိုနောက်ဆုံးပိတ်ဟိုတရားစွဲခံရတာတည်းအသက်အန္တရာယ်ပါကိုကျွန်တော်တို့ချင်းချောက်လာနိုင်တယ်လို့တော့ထင်တယ်ဗျChannel Manali သတင်းတော်ကိုနန္ဒခေါ်ကိုအောင်ကြည်မြင့်ဆိုရင်လဲမန်လေးမြို့ကအုပ်ဘုအချင်းထောင်မှာထောင်ဒဏ်2နှစ်ချမှတ်ခံထားရတာပါသူဟာမန်လေးတိုင်းပသိမ်ကြီးမြို့နယ်အောင်တပြေရွာအနီးမှာပြီးခဲ့နှစ်မေလ15ရက်နေ့ကအေဖာဘီလက်မြေစစ်ရုံစီမံကိန်းဆန္ဒပြပွဲကိုသတင်းယူရင်းဓာတ်ရိုက် live လွှင့်ခဲ့တဲ့အတွက်တရားစွဲထောင်ချခံခဲ့ရတာဖြစ်ပါတယ်ဒါရင်မကသေးဘူး2018ခုနှစ်စက်တင်ဘာလဇန်ကရခိုင်ပြည်နယ်မောင်နှောမြို့နယ်အင်းနေရွာမှာရိုင်ဂျာ10ယောက်ကိုလုံခြုံရေးတပ်ဖွဲ့ဝင်တွေရဲ့တပ်ဖြတ်မှုအကြောင်းဖော်ထုတ်ရေးသားခဲ့ကြတဲ့ Writers သတင်းတောက်ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့2ယောက်ထောင်ဒဏ်2ရှိချမှတ်ခံခဲ့ရပြီးနောက်သူတို့2ယောက်လွတ်မြောက်ရေးပြည်တွင်းပြည်ပကဖိအားပေးတောင်းဆိုမှုတွေကြောင့်ပြီးခဲ့နှစ်မေလမှာပြန်လည်လွတ်မြောက်လာခဲ့တာပါ NLD ဆိုရလက်ထက်သတင်းသမားတွေတရားစွဲခံရတဲ့အမှုတွေထဲမှာဆက်သွယ်ရေးဥပဒေပုံမှန်66ကာကြီးနဲ့34မှုအကြမ်းဖက်မှုတိုက်ဖျက်ဥပဒေပုံမှန်71နဲ့8မှုတေးဖြတ်မှုပုံမှန်904မှုရှိပြီးတော့တခြားပုံမှန်တွေနဲ့တရားစွဲခံရသူတွေလည်းရှိရလို့အတန်းဖွဲ့ကပြောဆိုထားပါတယ်။အခုလိုသတင်းသမားတွေဖမ်းဆီးတရားစွဲထောင်ချခံရတာတွေကိုအကာအကွယ်ပေးနိုင်မဲ့ဥပဒေလိုအပ်နေပြီလို့လွတ်လပ်စွာထုတ်ပေါ်ပြောဆိုမှုကိုကာကွယ်ပေးတဲ့အဖွဲ့ပန်မြန်မာဒရိုက်တာဦးဟန်စောကပြောပါတယ်။လွတ်လပ်ခွင့်နဲ့လွတ်လပ်စွာရေးသားထုတ်ပေါ်ပြောဆိုခြင်းကိုအကာအကွယ်ပေးနိုင်တဲ့ဥပဒေတွေကျွန်တော်တို့မှာမရှိသေးဘူးပေါ့နော်။အဲတည်သေးဥပဒေတွေကလည်းဒါတွေအားလုံးကျွန်တော်အကာအကွယ်ကျွန်တော်မပေးနိုင်ဘူးပေါ့နော်။အဲဒီဥပဒေတွေကိုကျွန်တော်တို့ပြင်ဆင်နိုင်ဘူး
อ่าลุลละซายิดาทุบไปเสียกันเนี่ยแต่ดินลุลละคุณกูอากาศเวปีเดอุบดีดีพี่เปลี่ยนเส้นไหนดีดีกาลาเปล่าจันรู้ยังลุลละซายิดาทุบไปเสียกันเนี่ยแต่ดินลุลละคุณอ่ะอากุลิบุแค่แค่จงเนื้อมาเวสิงคโปร์มูรีเนี่ยจันรู้ว่าเปลี่ยนเส้นนี้เอามาเวพี่เดียวกันเฮ้ยวันนี้มึงก็บอกว่าสันสุจิการ์โอเอ็นดีสุยามาพี่เขียนนัทเอาสังกามีลากาจัมบากเร่กับภาษาในเส้นลุลละคุณเนี่ยแค่นั้นมามีเดียอุบลีปอทัลลาบอกให้ทราบเกี่ยวกับบุบาร์เลยจมาร์โรฮาอุบลีอยู่ในสายงานเนี่ยพัตเตลูแต่ที่ตมามยานเนี่ยพัตเตลูสายในที่โลกานเนี่ยพัตเตลูต้องเนี่ยอุบลีดีบุปอทัลลาบด้วยจูซาบามีทำไมเลยที่อุบลีดีที่ที่ยองหันบุด้วยลูกอามาโรอุชโยบันสายงานเนี่ยดาวมีพิบัตินี่อุบลีดีมันทวัดดีอะไรอุชโยบันสายงานเนี่ยดาวมีมาเบลลูกวิจิโอจักรีเบียบถ้าจังจันทร์ดีเอเนอร์ดีสุดแต่แทนที่ด้วยมาตอนนี้มีเดียอุบลีปอดทั่วหลังในมลาสูราไม่คงทุกที่อาศัยว่าเลยตอนนี้ทั้งหมดอุบลีกาเวเมนิจิมาเบเชดีไปมาเลยแค่แค่จงเนียร์ละบ้าทุกที่เป็นปูในมีเดียรีแอนนากะฮาส่วนที่อาชีนิมาชินเดลูเซเวนเอเยจูกูอาเมงกับพี่ว่าเลยดีกว่าปูในสิ่งว่ามารอนี่นัทอนสักคนเราก็ทราบจินรู้ว่าจะไปกูตินเดลูจินรู้ต้องแต่ละมันนะนัทอนสักคนอาจารย์สักคนจารย์เสียชีมามีอาการมาจินรู้มีอาการมีดอกเดือดบ้านนะเสียชีกับปูสูเลยอ่ะเสียชื่อโซโล่สกู๊ตสุบีตัวอะไรสกู๊ตอ่ะปูโซเลยคือเพียบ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 โบโบวิโอจันทร์โซล่าละวะดีจ้าเลยมาคือจันทร์โรดีนัทท้องนั่งเส้นนั่งสังอาร์โรจันทร์โรบ่าวมันนะกับว่าลมีอะไรยังสั่งยาเลยคือโควิด19ย้ายเชจามันนะจันทร์โรว่าดีนับวันเลยอ่ะยองแกนี่อะไรปูนี่มีอะไรอ่ะที่แกจันทร์โรที่เจ้าที่แกบีเดียปีไรดูไปปนนะตัวโรกูจันทร์โรว่ายองแกนี่วิโอตัวนี้ชินิโซเลนี่ทายาวนี่ละวะเพราะสิ่งว่าเทมาสันเนี่ยเสียကျွန်တော်လုတ်ဖို့ကံမဲ့တချို့တွေပေါ့နော်တရင်စိုးတွေကြားပါတယ်တချို့တိုက်တွေဆိုလို့ရှိရင်လည်းဝန်ထမ်းတွေကိုလျှော့လိုက်တာမျိုးတွေရှိတယ်တချို့တိုက်တွေဆိုလို့ရှိရင်လည်းမကြခင်မှာပဲထုတ်ဝေမှုရဆိုင်မှုဆိုတဲ့အနေအထားမျိုးတွေရှိတယ်ပေါ့နော်အဲ့တော့ဟိုကျွန်တော်တို့ကအများကြီးမျှော်လင့်ထားတဲ့အနေအထားမှာတကယ်တကယ်ကြတော့မျှော်လင့်တော့တော်တော်လေးကိုမဖြစ်တာပါပုတ်ကလီကသတင်းစာကြီးတစ်စောင်ဖြစ်တဲ့မြန်မာတိုင်းစာဆိုရင်လည်းမကြသေးခင်ကပဲသတင်းသမား30အပါအဝင်ဝန်ထမ်းပေါင်း80လောက်ကိုလုတ်ရဆိုင်ထားတယ်လို့သတင်းတွေထွက်လာခဲ့ပါတယ်အခုလိုပြည်ရင်းကပုတ်ကလီကမီဒီယာလောကအတွက်အစဉ်ကောင်းမှုတွေရှိနေချိန်မှာပြီးခဲ့တဲ့2019ခုနှစ်ကစလို့အခုအထိရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ကမြို့နယ်၉ခုမှာအင်တာနက်ဖြတ်တောက်ထားတဲ့အပေါ်သတင်းမောင်းထားတဲ့လောရက်ဖြစ်ပြည်တွင်းကရောပြည်ပကပါအတော်လေးဝေဖန်ခဲ့ကြပါတယ်။ဒီလိုသာဆက်သွားနေရင်မြန်မာနိုင်ငံရဲ့သတင်းမီဒီယာလွတ်လပ်မှုအဆင့်တန်းဟာရှေ့လာမယ့်နှစ်တွေမှာလည်းဆက်ပြီးကျဆင်းနေမှာပဲလို့သတင်းသမားတွေကထောက်ပြခဲ့ကြပါတယ်ခင်ဗျာ။